ကော့ကရိတ်မှာတက်တဲ့ KNU တို့နှစ်ဖက်တိုက်ခတ်မှုတွေကြောင့်တပ်ဘက်က၃ဦးသေဆုံးပြီး၄ဦးဒဏ်ရာရရှိကြတယ်လို့ KNU ကပြောကြားချက်အရသိရပါဗျ။ဒီကနေ့နေ့လည်းကိရင်ပြည်နယ်ကော့ကရိတ်မြို့နယ် KNU တပ်မဟာ6ထိန်းချုပ်နယ်မြေဖြစ်တဲ့ကော့ကရိတ်မြို့တောင်လမ်းဘော့ကမမရွာသက်တဲကိုတပ်ဘက်ကအเจ้าမကြားပဲဝင်ရောက်လာခဲ့တာပါ။ဒီလိုအเจ้าမကြားပဲဝင်ရောက်လာတာကြောင့်နှစ်ဖက်ပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးတပ်ဘက်ကအရာရှိ2ဦးအပါဝင်၃ဦးသေဆုံးက၄ဦးဒဏ်ရာရရှိကြတယ်လို့ KNU ကပြောပါဗျ။ CDL လှဆားမှုမှာပါဝင်တဲ့သူတွေကိုတပ်မကဝင်ဖမ်းမဲကိစားနဲ့ပတ်သက်ပြီးသွားရရမှာ KNU လုံချုံကြီးခဲကိုကြော်လာလို့တိခတ်မှုတွေဖြစ်ွားနေတာလို့သိရပါတယ်လက်ရှိအဲ့ဒီနေရာမှာနှစ်ဖက်တက်တွေရှိနေဆက်ဖြစ်ပြီးမြင်းကြီးလုံချုံွင့်အချိန်ရရွာသွက်ကြီးရွာနဲ့ပုတ်ကလေးလန်းကိုပိတ်ပင်ထားရှိတယ်လို့သိရပါတယ်